ကလေးချစ်တတ်တဲ့သူတွေနဲ့မိမိရဲ့သားသမီးတွေကိုပျော်အောင်လုပ်ပေးခြင်းနဲ့မိဘတွေဝင်ရောက်ကြည့်ရှုတဲ့နဲ့ကလေးတွေအတွက်ပျော်ရွှင်စရာတွေကိုဖော်ပြပေးထားတဲ့ Fanology ရဲ့ Internet Website အကြောင်းကိုမိတ်ဆက်နေနဲ့တင်ပြပေးတော့မှာဖြစ်ပါတယ်ရှင်။ကလေးချစ်တတ်တဲ့သူတွေပဲဖြစ်ဖြစ်မိမိရဲ့သားသမီးတွေကိုပျော်ရွှင်အောင်လုပ်ပေးခြင်းနဲ့မိဘတွေပဲဖြစ်ဖြစ်ဝင်ရောက်ကြည့်ရှုတဲ့နဲ့ကလေးတွေအတွက်ပျော်ရွှင်စရာတွေကိုဖော်ပြထားတဲ့ Website တစ်ခုကတော့www.fanology.com ဖြစ်ပါတယ်။ဒီ website ကတော့ကျောင်းနေအရွယ်ကလေးငယ်တွေအတွက်ရည်ရထားတာဖြစ်ပြီးအပျော်ရမ်းလက်ဆောင်ပစ္စည်းဟန်းမိတ်လေးတွေပြုလုပ်ပုံလုပ်နည်းကဏ္ဍအပျော်ရမ်းသိပ္ပံပညာရပ်တွေကိုကိုယ်တိုင်စမ်းသပ်ပြုလုပ်တဲ့ကဏ္ဍကလေးတွေကိုယ်တိုင်ကိုစားကျင်တဲ့အစားအသောက်ကိုကိုယ်တိုင်အလွယ်တကူပြုလုပ်နည်းကဏ္ဍအပျော်ရမ်းမျက်လည်ပြနည်းကဏ္ဍတွေနဲ့ကစားနည်းပေါင်းများစွာဟာသာပေါင်းများစွာဖော်ပြထားတာတွေကိုတွေ့ရမှာပါ။ကဏ္ဍတစ်ခုချင်းစီရဲ့အောက်မှာလေးလာစရာကဏ္ဍငယ်လေးတွေအများအပြားထပ်ရှိနေရကြအောင်မရိုးနိုင်အောင်အကြိမ်ကြိမ်ဝင်ကြည့်ပြမဲ့ website တစ်ခုဖြစ်ပါတယ်။အဓိကအနေနဲ့တော့ handmade ပစ္စည်းပြုလုပ်နည်းတွေကိုဖော်ပြထားတဲ့ craft ကဏ္ဍနဲ့ပျော်စရာကစားနည်းလေးတွေကိုဖော်ပြထားတဲ့ game ကဏ္ဍတွေကိုလေ့လာမယ်ဆိုရင်မိမိရဲ့ကလေးတွေနဲ့အတူပျော်ရွှင်စရာအချိန်လေးတွေဖန်တီးနိုင်မှာဖြစ်ပါတယ်။မျက်လည်ကဏ္ဍနဲ့သိပ္ပံကဏ္ဍတွေကိုလေ့လာပြီးကလေးတွေကိုပြန်သင်ပေးမယ်ဆိုရင်လည်းကလေးငယ်တွေရဲ့ဉာဏ်ရည်ဖွံ့ဖြိုးမှုနဲ့တည်ထွင်ဖန်တီးနိုင်မှုကိုတိုးတက်စေနိုင်ပါတယ်။ဒါပြင်ဟာသာစာစုနဲ့ Trivia ကဏ္ဍတွေကနေလည်းကလေးငယ်တွေအတွက်ဘဝတုဒ္ဒရာရပွဲရာတွေကိုရှာဖွေလေ့လာနိုင်မှာဖြစ်ပါတယ်ရှင်။